အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျွတ်ကျော်ပါကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ပူလျှို့ဝှက်စမ်းကြဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့စာရေးဆရာကြီးများတန်းတင်ရေးသားခဲ့တဲ့ရှာလော့ခုံးရဲ့စုံတော့ညံလို့အမည်ရသောဘာသာပြန်စုံတော့ဇလံအစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါ रे ခမရဟုတ်ကဲ့စုံတော့ညံလို့အမည်ရတဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ရှာလော့ဟုံးရဲ့အင်ရှင်အဖွားကြီးဖြစ်တဲ့မစ္စစ်ဟတ်ဆန်ဟာတော်တော်ကြီးကထခံရှာတဲ့အမျိုးသမီးကြီးတယောက်ဖြစ်ပါ रे ထူးဆန်းပြီးတော့ရံဖန်ရံခါမှာမလိုလားအပ်တဲ့လူတွေကသူ့အိမ်အောက်ထပ်ကိုနေညာမဟုအချိန်မရွေးရောက်လာတဲ့ယုံကသူ့အိမ်မှာငှားနေတဲ့အိမ်ငှားကလည်းစီးမရှိကမ်းမရှိဖြစ်တယ်လို့နေတတ်သူတူဖြစ်တဲ့အတွက်သူခင်ဗျအတော်တီးခံရပြီလိမ့်မယ်လို့ကျွန်ုပ်ရဲ့စိတ်မှာထင်မိပါတယ်အလွန်အမင်းညင်ညစ်ပပတ်နေထိုင်တတ်ခြင်းအချိန်ခါမဟုတ်တေးဂီတာကိုတီးမှုန်နားထောင်ခြင်းတစ်ခါတည်းမှာလည်းအိမ်ထဲမှာပဲခြောက်လုံးပြူအပြစ်ကျင့်တတ်ခြင်းအနံ့အသက်ဆိုးရွားလာတဲ့ဓာတုဗေဒစမ်းသပ်မှုတွေကိုပြုလုပ်ခြင်းနဲ့ခြောက်မြောက်လုံးကြံမဲ့အန္တရာယ်တွေဝိုင်းဝိုင်းလည်နေခြင်းအဆရှိတာတို့ကြောင့်ရှာလော့ဟုံးတယောက်ဟာလန်ဒန်မြို့မှာတော့စိတ်ပျက်စရာအကောင်းဆုံးသောအိမ်ငှားတစ်ယောက်ဖြစ်လျက်ရှိပါတယ်။ဒါပေမဲ့သူပေးတဲ့အိမ်လာကားကတော့တရေကျလောက်တဲ့အိမ်လာကားဖြစ်ပါတယ်။ကျွန်ုပ်သိသလောက်ပြောရရင်ကျွန်ုပ်နဲ့အတူနေခဲ့တဲ့နှစ်တည်းအတွင်းမှာရှာလော့ဟုံးပေးခဲ့တဲ့အိမ်လာကားကပဲထိုအိမ်ကိုဝယ်နိုင်လောက်နေပြီဖြစ်ပါတယ်။အင်ရှင်အဖွားကြီးမစ္စစ်ဟတ်ဆန်ကရှာလော့ဟုံးကအလွန်လေးစားသည့်ပုဂ္ဂိုလ်ဖြစ်တဲ့အတွက်ရှာလော့ဟုံးအိမ်မှာဘလို့ပြုလုပ်နေသည်ဖြစ်စေဝင်ရောက်ဆွဖန်ဟန်တာချင်းပြုတ်လိမ့်မရှိပါဘူးရှာလော့ဟုံးကအမျိုးသမီးတွေနဲ့ဆက်ဆံရမှာအထူးနူးညံ့ချူတာချင်းရှိတဲ့အတွက်ကြောင့်လေအင်ရှင်အဘွားကြီးမစ္စစ်ဟတ်ဆန်ဟာရှာလော့ဟုံးကိုခင်မင်လျက်ရှိပါရှာလော့ဟုံးကမိမတွေကိုအထင်သေးုံမကပဲယုံကြည်စိတ်ချခြင်းမရှိသည့်တိုင်အောင်ရည်ရောပြီးသဘောထားကြီးစွာနဲ့ခွင့်လွှတ်တတ်သူတယောက်ဖြစ်တော့ကျွန်ုပ်လက်ထပ်ပြီးဒုတိယနှစ်မှာကျွန်ုပ်တို့အိမ်ကိုမစ္စစ်ဟတ်ဆန်ရောက်လာပြီးကျွန်ုပ်ရဲ့မိတ်ဆွေကြီးရှာလော့ဟုံးရဲ့စိတ်မကောင်းစရာအခြေအနေကိုပြောပြတဲ့အခါမှာရှာလော့ဟုံးအပေါ်မှာသူမဘလောက်တောင်လေးစားချစ်ခင်ကြောင်းကိုကျွန်ုပ်လည်းသိသူဖြစ်တဲ့အတိုင်းပဲစိတ်ပါလက်ပါနားထောင်နေမိပါတယ်ဒေါက်တာရေကြည့်လေလို့ပါဦးခုစုံတော်ကြီးတည်တော့မယ်ရှင်သုံးရက်လုံးလုံးသတိကောင်းကောင်းမရခြင်းဘူးဒီနေ့ကိုအောင်အောင်ခံမခံမမလားပဲဆရာမုံခေါ်မယ်ဆိုတော့လည်းမခေါ်ရဘူးတဲ့ဒီနေ့မနက်သူ့ကိုမြင်လိုက်တော့ပါယူကြီးတွေကလည်းငေါထွက်နေတယ်မျက်လုံးတွေကလည်းကြည်ရတာတိတ်အကဲမရဘူး။ကျမလည်းသူ့ကိုမကြည်ရတော့ဘူး။ဒါနဲ့စုံတော်ကြီးကျမကိုခွင့်ပြုခြင်းပြုမပြုခြင်းနေဆရာဝန်တက်ခေါ်မယ်ဆိုပြီးပြောတော့ခေါ်ချင်းခေါ်ရင်လည်းဒေါက်တာဝက်ဆန်ကိုခေါ်ပေးပါလို့ပြောတယ်။ကျမလည်းထွက်လာရတာပေါ့။ဒီတော့မြန်မြန်လိုက်ခဲ့ပါဒေါက်တာရဲ့တော်တော်ကြာအသက်မမီပဲနေအောင်မယ်။ကျွန်ုပ်မှရှာလော့ဟုံးမကျမ်းမမာဖြစ်တာကိုကြားလည်းမကြားခဲ့တဲ့အတွက်စိုးရင်ထိတ်လန့်လျက်ရှိပါတယ်။ဒီလိုနဲ့ကျွန်ုပ်လည်းကိုအင်းကြီးနဲ့အုတ်ထုတ်ကိုကြပြားကြရာကောက်ယူပြီးလိုက်လာခဲ့ရပါတယ်။ယထာဘော်ရောက်တဲ့အခါမှပဲအသေးစိတ်အကြောင်းအရာတို့ကိုမေးမြန်းရပါတော့မယ်။ဘယ်နည်းပဲပုံဖြစ်တယ်လဲဆိုတာတော့ကျမလည်းကောင်းကောင်းမသိဘူးရှင်။ရိုတာဟိုက်ဆိုတဲ့မြို့လေးတစ်မြို့အမှုတစ်ခုရှိလို့လိုက်သွားတာ။အဲ့ဒီကပြန်လာတဲ့ကနေထိုင်မကောင်းဖြစ်တာပဲ။ဘုံတစ်ခုနဲ့ရတော့သူလည်းအိပ်ရတယ်လဲတော့တာပဲလေ။အဲ့ဒီနေရာစပြီးမလှုပ်တော့ဘူး။အစာဆိုလို့လည်းတနေ့မှမစားတော့ဘူး။အရေးဆိုလို့လည်းတစ်စက်မှမတောက်တော့ဘူးရှင်။ဟုတ်လား။ဒါဖြင့်ခင်ဗျားကဆရာမမခေါ်ဘူးလားမခေါ်ရဘူးတဲ့လေမခေါ်ရဘူးတဲ့သူ့အကြောင်းဆရာလည်းသိတာပဲသူဘယ်လောက်အာနာပြင်းနေဆိုတာဆရာလည်းသိတာပဲကျမလည်းသူမကြိုက်တာကိုအတင်းမလို့ရဲဘူးဒီတခါတော့ရေတိမ်နစ်ပြီးထင်တာပဲဆရာရဲ့ဆရာဟိုရောက်ရင်တွေ့ပါလိမ့်မယ်မစ္စစ်ဟတ်ဆန်ပြောတဲ့အတိုင်းပဲရှာလော့ဟုံးကိုကြည့်ရတာကအချိန်ဤအတော်ဆိုးလျက်ရှိနေပါတယ်နှင်းမောင်တို့ဆိုင်နေတဲ့နိုဝင်ဘာလရဲ့ဖျော့တော့တဲ့အလင်းရောင်ထဲမှာရှာလော့အုံးရဲ့အခန်းကိုကြည့်ရတာမဲမှောင်ပြီးစိတ်ပျက်စရာကောင်းနေပါတယ်။ကျုံကျုံကြတဲ့မျက်တွင်းတို့ဟောက်ပတ်ဖြစ်နေတဲ့မျက်နှာနဲ့ကျွန်ုပ်ကိုအိမ်ရဘော်ကနေလှမ်းကြည့်နေတဲ့ရှာလော့ဟုံးကိုမြင်လိုက်ရတဲ့အခါတော့ကျွန်ုပ်လည်းကြက်သေးမွှင်းကြီးနေဖြန်းဖြန်းထလာရပါတယ်။မျက်လုံးတွေဟာအဖျားတက်နေသူရဲ့မျက်လုံးများလိုထူးထူးခြားခြားတောက်ပနေပြီးတော့ပါးနှစ်ဖက်ဟာနီမြန်းနေပါတယ်။နှာခမ်းတွေကလည်းအပြာရောင်တန်းလျက်ရှိပြီးအပိန်ကြီးတွေထလျက်ရှိပါတယ်။အိယာပေါ်မှာချထားတဲ့တေးသွဲတဲ့လက်နှစ်ဖက်ဟာဆက်ခနဲ့ဆက်ခနဲ့တုံလျက်ရှိပြီးတော့အတန်ကလည်းအကွဲ၆တွေ့လျက်ရှိပါတယ်။အခန်းထဲကိုကျွန်ုပ်ဝင်သွားတဲ့အခါမှာတော့ရှာလော့ဟုံးကအိယာပေါ်မှာပက်လက်ကလေးဖြစ်နေရကနေပြီးကျွန်ုပ်ကိုမြင်တာနဲ့သူ့မျက်လုံးထဲမှာအယောင်ပြိုးပြက်သွားတာကို
တွေ့လိုက်ရပါတယ်အိုက်စေးကြီးကျုပ်တို့တော့ကန်စာတာနေနေပြီထင်တယ်ဗျာဖျော့တော့အားနေတဲ့လေတန်တက်တက်လေးနဲ့ပြောလိုက်ပေမဲ့လေသူ့ရဲ့အမှုရာဟာပမာမခန့်အမှုရာကိုစောင်လျှက်ရှိနေပါတယ်ဘလို့ဖြစ်တာလဲဗျာကျွန်ုပ်ကအပြစ်တင်တဲ့လေတန်နဲ့မေးလိုက်ပါတယ်ရှာလော့ဟုံးကတော့အရေးကြုံလာတဲ့အခါတိုင်းသူပြောနေကြခတ်တင်းတင်းလေတန်မျိုးနဲ့ဟေ့လူကြုံနာမလားနဲ့နောက်ဆုတ်နောက်ဆုတ်ကြုံနာကတ်လာရင်တော့ခင်ဗျားကိုအိမ်ထဲကနေမောင်းထုတ်ရလိမ့်မယ်ဘာဖြစ်လို့လဲဗျမလာစီချင်းလို့ပေါ့ရှင်းပြီလားမှန်ပါတယ်ရှာလော့ဟုံးကမစ္စစ်ဟတ်ဆန်ပြောတဲ့အတိုင်းပဲခါတိုင်းထပ်ပင်ပူပြီးတော့အာနာတန်ပြင်းလျက်ရှိနေပါတယ်ဒါပေမဲ့သူ့ခန္ဓာကိုယ်ကိုကြည့်ရတာကတော့များစွာစိတ်မချမ်းသာစရာကောင်းလျက်ရှိနေပါတယ်ဘာများကူညီနိုင်မလဲလို့ပါကူညီခြင်းရင်ကျုပ်ပြောတာကိုလုပ်ပြပြောလေဘာလို့ရမလဲဒီအခါကျမှရှာလော့ဟုံးရဲ့မျက်နှာနဲ့အပြုတ်မှုတို့ဟာအနည်းငယ်ပြောင်းပြောင်းသွားပါတယ်ရှာလော့ဟုံးကအသက်ကိုမဝတဝရှူလိုက်ပြီးစိတ်ဆိုးသွားလားဗျတနာစရာကောင်းပါပြီရှာလော့ဟုံးကျွန်ုပ်ရှိအိတ်ရပေါ်မှာပက်လက်ကလေးမြင်နေရသူကိုကျွန်ုပ်အနေနဲ့ဘလို့လုပ်ပြီးစိတ်ဆိုးနိုင်ပါမည်လဲကျုပ်ကခင်ဗျားအတွက်ပြောတာပါဝတ်ဆန်ရဲ့ကျွန်တော်အတွက်ဟုတ်လားဟုတ်တယ်ကျုပ်ယောဂအကြောင်းကျုပ်သိပါတယ်ဗျာဆူမတရာကျွန်းကငှက်ဖျားမျိုးဗျာဒီယောဂအကြောင်းကိုကျုပ်တို့အင်္ဂလိပ်တွေထက်ဒတ်ရှ်တွေကပိုသိတယ်ကုတိဒီယောဂကိုကုနိုင်တဲ့ဆေးကိုမတွေ့ကြသေးဘူးတည်နိုင်တဲ့ယောဂအလွန်လဲကူးဆက်မြန်တယ်ရှာလော့ဟုံးကငန်းဖန်းနေသူတယောက်လိုမျိုးလက်တွေတဆက်ဆက်တွတ်နေရကစိတ်အားထက်သန်စွာနဲ့ပြောဆိုနေပါတယ်ထိလိုက်ုံနဲ့ကူးနိုင်တဲ့အိုက်စီထိလိုက်ုံနဲ့ကူးနိုင်တယ်ဒီတော့ကျုပ်အနာကိုမကန့်နဲ့ဝေးဝေးကနေပါမဟုတ်တာဗျာကူးဆက်တယ်ဆိုတာနဲ့ကျွန်တော်ကဒီတိုင်းလက်ပိုက်ကြည့်နေရတော့မှာလားတာမန်လူစိမ်းတယောက်ဆိုရင်တော့ထားပါတော့ခုတော့ကိုမိတ်ဆွေရောင်ရင်ကြီးတယောက်ဒီလိုဖြစ်နေတာကိုကျွန်တော်ကဒီတိုင်းပြစ်ထားရတော့မှာလားကျွန်ုပ်လည်းသူ့အိယာနီးကိုတိုးတွားတဲ့အခါမှာရှာလော့ဟုံးကဒေါသအမျက်ချမ်းချောင်းထွက်လျက်ရှိပြီးဟေးလူကျုပ်အနာမလားနဲ့လို့ပြောတာမရဘူးလားအဲ့ဒီနားမှာရန်နေကျုပ်ခင်များနဲ့စကားပြောမယ်ဒီလိုမှမဟုတ်ရင်တော့ခင်များဒီအခန်းထဲရထွက်သွားတော့ကျွန်ုပ်ကသူ့ရဲ့ထူးခြားတဲ့အရေးချင်းတွေကြောင့်ရှာလော့ဟုံးကိုခင်မင်လေးစားသူတူဖြစ်ပါတယ်။တခါတရံမှာကျွန်ုပ်သဘောမတူတဲ့အတိုင်းအောင်သူ့ရဲ့အလိုဆန္ဒကိုလိုက်လျောခဲ့တဲ့ကြီးဖြစ်ပါတယ်။ဒါပေမဲ့ယခုဒီချိန်မှာတော့ကျွန်ုပ်ရဲ့ဆရာဝန်စိတ်ဟာနိုးကြလာခဲ့ပါပြီ။ဒါကြောင့်တခြားနေရာတွင်သာသူ့ကိုဆရာတင်ကောင်းတင်ပါလိမ့်မယ်။လူမမာခန်းမှာတော့ကျွန်ုပ်ကဆရာဖြစ်ရမယ်လို့စိတ်နှလုံးကိုဒုံဒုံချလိုက်ပါတယ်။အိုက်စိခင်ဗျားစိတ်တမျိုးဖြစ်နေတယ်။လူမမာတယောက်ဟာကလေးတယောက်နဲ့တူတူပဲ။ဒီတော့ခင်ဗျားကိုကျွန်တော်ပြုစုရလိမ့်မယ်ခင်ဗျားကြိုက်ချင်ကြိုက်မကြိုက်ချင်နေခင်ဗျားယောဂလက္ခဏာတွေကိုကျွန်တော်စစ်ဆေးကြည့်ရလိမ့်မယ်ကျွန်တော်ကုရလိမ့်မယ်ရှာလော့ဟုံးကကျွန်ုပ်ကိုဝင်းဝင်းတောက်တဲ့မျက်လုံးနေနဲ့ကြည့်ပြီးတော့အေးလေကျုပ်ကြိုက်ကြိုက်မကြိုက်ကြိုက်ဆရာဝန်တယောက်ခေါ်ရမယ်ဆိုရင်လေကျုပ်ယုံကြည်စိတ်ချရတဲ့ဆရာဝန်တယောက်ကိုခေါ်မယ်ဗျာဒါဖြင့်ခင်ဗျားကကျွန်တော်မယုံကြည်ဘူးပေါ့ဒီမှာဝတ်ဆန်မိတ်ဆွေတယောက်အနေနဲ့တော့ခင်ဗျားကိုယုံကြည်ပါတယ်ဒါပေမဲ့ဗျာအမှန်တရားအမှန်တရားပဲခင်ဗျားကအထွေထွေကုတဲ့ဆရာမတယောက်အတွေ့အကြုံကလည်းနည်းသေးတယ်ပြီးတော့ခင်ဗျားအရေးချင်းကလည်းတာမန်ရွက်ချမ်းရေကျူလောက်ပဲဒါဒီကိုပြောရတာတော့စိတ်မကောင်းပါဘူးဒါပေမဲ့ခင်ဗျားကအတင်းလုံးမယ်လို့ပြောနေတော့ကျုပ်အနေနဲ့လည်းဒီလိုပဲပြောရတော့မှာပဲမတတ်နိုင်ဘူးလေရှာလော့ဟုံးရဲ့စကားကြောင့်ကျွန်ုပ်ဟာစိတ်အကြီးကျယ်ထိခိုက်ရပါတယ်ခင်ဗျားဘဇက်ကဒီလိုစကားမျိုးတော့မပြောသင့်ဘူးဗျာဒီစကားတွေပြောနေပုံထောက်တော့ခင်ဗျားအာယုံကြောတွေတိတ်အားနေနေပြီဆိုတာကိုပြနေတယ်။ကောင်းပြီလေခင်ဗျားကမှကျွန်တော်ကိုအယုံကြည်မရှိဘူးဆိုရင်ကျွန်တော်ကလည်းအတင်းတော့မကုပါဘူး။ဒီတော့စာဂျက်စပါမက်ကိုဖြစ်ဖြစ်ဝင်းဒိုးစ်ဖီရှာကိုဖြစ်ဖြစ်ဒါမှမဟုတ်လေတခြားနာမည်ကျော်ဆရာဝန်တယောက်ကိုဖြစ်ဖြစ်ခေါ်ပေးရစီ။ဒါပေမဲ့အဲ့ဒီဆရာဝန်တွေကိုခင်ဗျားမကြိုက်ဘူးဆိုရင်လည်းတယောက်ယောက်ကိုတော့ခေါ်ရမယ်ဗျာ။ဒါနောက်ဆုံးအနေနဲ့ချုပ်ပြောတာပဲ။ခင်ဗျားတေကောင်ပေါင်းလေးဖြစ်နေပြီ။အသက်ထွက်သွားတာကိုကျွန်တော်ကိုယ်တိုင်လည်းမကုပေးဘူးတခြားတယောက်ကိုလည်းမခေါ်မင်းနဲ့လက်ပိုက်ကြည့်နေလိမ့်မယ်လို့ခင်ဗျားထင်ရင်တော့ခင်ဗျားကျွန်တော်လူကဲခတ်မှားတာပဲဒီအခါမှာရှာလော့ဟုံးကညီးတွားတန်လူလူရှိုက်တန်လူလူနဲ့ခင်ဗျားစီရနာကိုကြုံနားလေပါတယ်ဝတ်ဆန်ဒါပေမဲ့ခင်ဗျားမသိတာကိုကြုံထောက်ပြရမလားတာပါနူလီအဖျားယောဂအကြောင်းကိုခင်ဗျားဘယ်လောက်သိလဲစီအနက်တွေသွားတဲ့ဖော်မိုဆာငှက်ဖျားအကြောင်းရောခင်ဗျားသိရဲ့လားခင်ဗျားပြောတဲ့ယောဂါတွေကိုကျွန်တော်တခါမှမကြားဘူးမစ္စတာဟုံး။အော်အရှိတန်းကကျုပ်တို့အနောက်တိုင်းနဲ့မတူဘူးဝတ်ဆန်ရဲ့။ယောဂါတွေကထွေပြားတယ်။ယောဂဗီဒရဲ့အဓိပ္ပာယ်တွေကလည်းရှုပ်ထွေးတယ်။ရှာလော့ဟုံးကမောသွားဟန်နဲ့စကားကိုဆက်မပြောသေးဘဲရပ်ထားပါတယ်။ပြီးတော့မှသူက
ရာဇဝတ်မှုကင်းတဲ့ဆေးပညာနဲ့ဆက်ဆက်နေတဲ့သူတေသနာတွေကိုကျုပ်မကြခင်ကလုပ်ခဲ့ဘူးတော့ဒီယောဂာတွေအကြောင်းကျုပ်ကောင်းကောင်းသိတယ်ခုကျုပ်ယောဂာရလာတာဟာအဲ့ဒီသူတေသနာကိုလှုပ်ရင်ရလာတာဗျာခင်ဗျားဘာမှတတ်နိုင်မှာမဟုတ်ဘူးဝတ်ဆန်တတ်တော့မတတ်နိုင်ဘူးပေါ့လေဒါပေမဲ့ဒေါက်တာအင်းစရီဆိုတဲ့အပူပိုင်းဒေတာယောဂာပါရဂူတယောက်ကိုကျွန်တော်သိပါတယ်ကဲဗျာဒါတွေပြောနေတာကြားတယ်ကျွန်တော်ခုပဲသူ့ကိုသွားခေါ်မယ်ကျွန်တော်လည်းစိတ်နှလုံးကိုဒုံဒုံချပြီးတော့တကားစီကိုထွက်လာခဲ့ပါတယ်ကျွန်တော်ရဲ့တသက်မှာတကားမှအီးမြလောက်ထိတ်လန့်တုန်လှုပ်ခြင်းမဖြစ်ခဲ့ဘူးပါဘူးတခဏအတွင်း၌ကတေကောင်ပေါင်းလဲဖြစ်နေတဲ့ရှာလော့ဟုန်ကကြားခုံအုပ်လိုက်သလိုဝုံးကနေထခုံပြီးတော့ကျွန်ုပ်အရှိကိုရောက်လာပါတယ်ပြီးတော့အခန်းတကားကိုချက်ကနေတော့ပိတ်လိုက်တံကိုကြားရပါတယ်ပြီးတော့မှရှာလော့ဟုန်ကအဲ့ရာစီကိုရိုင်းတိရိုင်းတိုင်နဲ့ရှောက်သွားပြီးခွန်အားကြီးအကုန်စိုက်ထုတ်လိုက်ရတဲ့အတွက်ဟောဟဲလိုက်လို့အဲ့ရာပေါ်မှာပက်လက်လဲနေတဲ့ရှိပါတယ်ကျုပ်စီရတော့တော့ခင်ဗျားလူမယူနိုင်ပါဘူးကဲခင်ဗျားဘာတတ်နိုင်ပြီလဲကျုပ်တော့မပေးမရှင်အခန်းထဲကထွက်လို့မရတော့ဘူးမဟုတ်လားဒါပေမဲ့ခင်ဗျားကြည်နဲ့ရပါစီမယ်ခင်ဗျားစေတနာဟာကျုပ်ကောင်းမှုရည်ရွယ်တယ်ဆိုတဲ့စေတနာဆိုတာကျုပ်နားလေပါတယ်ဒါကိုကျုပ်ဘာမှတန်တရားမဖြစ်ဘူးကောင်းကောင်းနားလေတယ်ခင်ဗျားပြန်ရင်ပြန်ပါဒါပေမဲ့ကျုပ်အားနည်းနည်းပြည့်အောင်တော့စောင့်အောင်ခုတော့ဒီခန်းထဲမှာနေအောင်ဗျာခုမှ၄နိုင်ပဲရှိပါသေးတယ်၆နိုင်ထွင်ခင်ဗျားပြန်နိုင်ပါပြီဟဲ့လူခင်ဗျားယူနေသလားမစ္စတာဟုန်နာနိုင်ရဲပါဗျာ6နိုင်ထွင်ပြန်ရမယ်ဆိုတာကြိုကြိပေးပါတယ်ခင်ဗျာစောင့်နိုင်နေမဟုတ်လားဝတ်ဆန်စောင့်ရတော့မှာပေါ့ဗျာအခန်းတကာတော့ပိတ်ထားတော့မစောင့်လို့ဘာတတ်နိုင်ပါလဲဟုတ်ပြီလေဒီပြင်นี่မရှိလို့လောက်ရတာကျေးဇူးပါပဲကြုတ်ကိုအဝတ်စားတွေပါကြီးကူပြီးလဲမပေးပါနဲ့ကြုတ်အနာကိုလည်းမလာပဲဝေးဝေးနေပြီးတော့ခင်ဗျာကိုနောက်ထပ်စီကံတစ်ခုလဲတောင်းရအောင်မယ်ကြုတ်ကိုခင်ဗျာအကူအညီပေးခြင်းနဲ့ဆိုရင်ခင်ဗျာပြောတဲ့ဆရာမကိုမခေါ်နဲ့ကြုတ်ပြောတဲ့ဆရာမကိုခေါ်ပေးရပါတယ်ဒါကရောက်လာတဲ့ကစိတ်ချမ်းသာစရာစကားဆိုလို့ဒီတခုံးမဲ့ကြားရသေးတယ်ဟောဟိုမှာစာအုပ်တွေရှိတယ်ဗျဝတ်ဆန်ဖတ်နေအောင်ကျုပ်ကတော့တော်တော်လေးပင်ပန်းသွားပြီဘက်ထရီအိုးများကွန်ပျူတာမပါတဲ့ပစ္စည်းတစ်ခုတည်းကိုလှည့်စစ်တက်ပို့ပေးရရင်ဘလို့များနေမယ်မသိဘူးဗျာတော်တော်စိတ်ညစ်စရာကောင်းပါပဲကဲစာဖတ်နေလိုက်အောင်ဗျာ6နိုင်ထိုးရင်ကျုပ်တို့ဆက်ပြီးဆွေးနွေးကြမယ်ဒါပေမဲ့လေ6နိုင်မထိုးမီစကားပြောစရာပေါ်လာပါတယ်ကျွန်ုပ်ကခက်ဆော့ဆော့ကတကားစီကိုခုံအောင်လိုက်တဲ့ရှာလော့ဟုန်ရဲ့အပြုတ်မှုကိုအန်အော်ထိတ်လန့်ခြင်းဖြစ်တကယ်သူပဲယခုဒီချိန်မှာလဲထက်ပြီးအန်အော်ထိတ်လန့်ခြင်းဖြစ်ရပါတယ်ကျွန်ုပ်ကမတ်တက်ရက်ပြီးအိပ်ရာပေါ်မှာငြိမ်ချမ်းသာကောင်းထက်ရှိနေတဲ့ရှာလော့ဟုန်ကိုမိနစ်အတန်ကြာမှကြည့်နေမိပါတယ်ခေါင်းကြီးချုံထားတဲ့အတွက်အိပ်ပျော်နေတယ်လို့လဲကျွန်ုပ်ယူဆလိုက်မိပါတယ်ကျွန်ုပ်ကစာကိုမဖတ်နိုင်သေးပဲအခန်းထဲမှာရှောက်ပြီးတော့နိုင်ငံလေးဘက်မှာချိတ်ဆွဲထားတဲ့နာမည်ကြီးလူဆိုးတွေရဲ့ဓာတ်ပုံတွေကိုကြည့်နေပါတယ်ပြီးတဲ့နောက်မှာရည်ရွယ်ချက်မရှိဘဲနဲ့나이တင်တဲ့ဆင်ကလေးစီကိုကျွန်ုပ်လျှောက်လာခဲ့မိပါတယ်။ဆင်ပေါ်မှာတော့အမျိုးမျိုးသောဆေးတံတွေဆေးအိတ်တွေနဲ့ဆေးထုတ်အများမောင်းချတားများ၆လုံးမျိုးကြည်စံများနဲ့တူလီမိုလီပစ္စည်းများဟာပြန့်ကျဲလျှင်ရှိနေပါတယ်။ထိုပစ္စည်းတွေအလယ်မှာတော့ရှာလို့အဖုံးကလေးတက်ထားတဲ့အဖြူနဲ့အနက်ရောင်ဆင်ဆွဲတစ်တာကလေးတစ်လုံးကိုတွေ့ရပါတယ်။တစ်တာကလေးဟာလှပတက်ရက်တဲ့အတွက်ကျွန်ုပ်လည်းလက်ကိုဆန့်တန်းပြီးတော့တစ်တာကိုကောက်ယူလိုက်စင်ပါရှာလော့ဟုန်ထံကနေကြောက်မက်ဖွယ်အော်တန်ကြီးကြားလိုက်ရပါတယ်။ထိုအော်တန်ကြီးဟာအလွန်မဲကြေလောင်တော့လမ်းမကနေတောင်ကြားနိုင်တော့ပါတယ်။ဒီအော်တန်ကြောင့်ကျွန်ုပ်ရဲ့တကူလုံးအေးဆက်သွားပြီးသပင်မှွေးတွေတောင်ထောင်သွားတယ်လို့မှတ်ထင်လိုက်မိပါတယ်။လှည့်ကြည့်လိုက်တဲ့အခါတော့ရှုံ့မဲ့နေတဲ့မျက်နှာနဲ့ပြူးကျဲထိတ်လန့်နေတဲ့မျက်လုံးတွေကိုတွေ့ရပါတယ်။ကျွန်ုပ်ဟာတစ်တာလေးကိုလက်မှာကင်ထားရင်ကြောင်ပြီးရက်နေစင်မှာရှာလော့ဟုန်ကဟေးလူချလိုက်ချလိုက်မကင်နဲ့ဗျအခုချလိုက်စမ်းပါကျွန်ုပ်ကတစ်တာကိုပြန်ချလိုက်တဲ့အခါမှာတော့ရှာလော့ဟုန်ကမျက်နှာကိုခေါင်းအုံနဲ့မြှုပ်ထားလိုက်ပြီးတက်ပင်းရှည်ကြီးတစ်ချက်ကိုချလိုက်ပါတယ်ပြီးတော့သူကပြောပါတယ်ဒေါက်တာဝတ်ဆန်ကျုပ်ပစ္စည်းတွေကိုသူများကင်တာမကြိုက်ဘူးဗျာခင်ဗျားလည်းသိတာပဲကျုပ်ပစ္စည်းကိုဘယ်သူကင်တာမှမကြိုက်ဘူးခင်ဗျားကျုပ်ကိုတော်တော်စိတ်နှောက်ယှက်ပေးတဲ့လူခင်ဗျားကိုခင်ဗျားပြောတော့ဆရာဝန်နဲ့ခင်ဗျားလိုဆရာဝန်နဲ့တာကူရရင်တော့တုံတန်ရုံလူမမစိတ်တစားစီးရုံကိုရောက်နိုင်တယ်ထိုင်ပြကျွန်ုပ်အေးအေးဆေးဆေးအနားယူပါစေကျွန်ုပ်ရဲ့စိတ်ထဲမှာတော့များစွာမတက်မတာဖြစ်နေပါပြီခါတိုင်းချိုသာနူးညံ့တဲ့လောက်ယခုအခါမှာအเจ้าမဲ့တုံလှုပ်ချောက်ချားလျက်ရှိခြင်းနဲ့သူတမားကိုနှိမ့်နှိမ့်နေနေပြောဆိုခြင်းတို့ကိုထောက်ရင်တော့ရှာလော့ဟုန်ရဲ့စိတ်အခြေအနေဟာအတော်ပဲဖျူဖျဲဖြစ်လျက်ရှိကြောင်းကိုသိတာပါတယ်စိတ်ဖျူဖျဲဖြစ်ခြင်းမျိုးစုံမှာတည်ကြည်မြတ်မြတ်တဲ့စိတ်ထားတစ်ခုဖျူဖျဲဖြစ်ခြင်းကစိတ်မချမ်းသာစရာအကောင်းဆုံးပါပဲ
ကျွန်တော်လည်းတတ်မှတ်ထားတဲ့အချိန်ထိစိတ်ပြက်လက်ပြက်နဲ့ထိုင်နေရပါတယ်။ရှာလော့ဟုံးကတော့ကျွန်ုပ်ကိုရောနိုင်ကြီးကိုရောစောင့်ကြည့်နေဟန်ရှိပါတယ်။6နိုင်ထိုးတာနဲ့တပြိုင်နက်ပဲရှာလော့ဟုံးကခက်ဆော့ဆော့ကကဲ့သို့ပဲတုံးရင်အကွဲလျှက်ရှိတဲ့အတန်နဲ့ကျွန်ုပ်ကိုစကားစတင်ပြောဆိုပါတယ်။ကဲအိုက်စီခင်ဗျားအိတ်ထဲမှာပတ်စံအကြည့်ပါသလား။ပါရဲ့ဗျ။ဝေးရင်းကရောအများကြီးပဲ။ ground wet တင်ကဗျာဘယ်နှပြားလောက်ပါလဲ။ငါးပြားဗျ။ခင်ဗျားဟာနဲလုံးလှတဲ့ဗျာဒီလောက်လေးနဲ့ဘာလုပ်လို့ရမှာလဲတော်တော်ကွာကြတာပဲအေးလေဘယ်တက်နိုင်မလဲအဲ့ဒီဒင်းကားပြားလေးကိုခင်ဗျားကုတ်အင်ကြီးနိုင်ရီအိတ်ထဲထည့်လိုက်ဗျာရှိသလောက်ပေါ့ပြီးတော့ကြံတဲ့ပတ်စံအကြွေတွေကိုလက်ဝဲဘက်ဘောင်းမီအိတ်ထဲထည့်ထားလိုက်ဟုတ်ပြီဒီလောက်ဆိုရင်ခင်ဗျားကိုခင်ဗျားဟန်ချက်ညီအောင်လုပ်နိုင်လောက်ရောပေါ့သူပြောတာတွေကိုနားထောင်ပြီးတော့ကျွန်ုပ်လဲရှောက်လို့ဟုံးတယောက်စိတ်မှကောင်းပါသေးရဲ့လားလို့တန်တဲ့ရဝင်လာခဲ့ရပါတယ်ရှာလော့ဟုံးရဲ့ကူဟာတစ်ချက်မျှတုံသွားပြီးတော့ချောင်းဆိုးတန်လို့လူရှိုက်တန်လို့လူအတန်တမျိုးကိုပြုတ်ပါတယ်။ကဲအိုက်စီတမ်းငွေမီးအိမ်ကိုထုံးမြ။ဒါပေမဲ့မီးစာကိုတဝက်ထက်ပိုပြီးမမြင့်မိအောင်တော့အထူးသတိထား။သတိဝိရိယနဲ့လုပ်ပါဗျ။ကျုပ်တောင်းပန်ပါတယ်။ခန်းစည်းတွေကိုမချနဲ့။ပြီးတော့စာရီနဲ့သတင်းစာတွေကိုကျုပ်လက်လှမ်းပြီးတဲ့ဇပွဲပေါ်ချထားပေးစမ်းပါ။ဟုတ်ပြီဟုတ်ပြီ။ကျေးဇူးတင်နေ။ပြီးတော့နိုင်ရီစင်ဘောကပစ္စည်းတွေကိုလည်းဒီပေါ်ချပြီးပါ။ပြီးတော့ဟိုနားမှာတရားကဲညှက်တဲ့ညှက်ကလေးတွေရှိတယ်။အဲ့ဒီညှက်ကလေးနဲ့ခုနကဆင်ဆွေတစ်တာလေးကိုညှက်ယူခဲ့။ဒီသတင်းစာတွေနားမှာချထားစမ်းပါ။ကဲ။ပြီးရင်အမှတ်73အော့စဘက်လန်ကမစ္စတာကာဗာတန်စမစ်ကိုတွားခေါ်ပေးစမ်းပါဗျာ။အမှန်တိုင်းပြောရမယ်ဆိုရင်တော့ရှာလော့ဟုံးအတွက်ဆရာဝန်တယောက်ခေါ်ပေးလို့တဲ့ဆန္ဒကျွန်ုပ်မှမရှိတော့ပါဘူး။ရှာလော့ဟုံးဟာအကြီးအကျယ်ကြောင်ကတန်းဖြစ်လျက်ရှိတော့သူ့ကိုဒီအတိုင်းကျွန်ုပ်ထားမပစ်ခဲ့ခြင်းပါဘူး။ဒါပေမဲ့ရှာလော့ဟုံးကထိုးဆရာဝန်ကိုမှမရလင်တည်တော့မလို့ဖြစ်လျက်ရှိနေပါပြီ။အဲ့ဒီဆရာဝန်နာမည်ကိုကျွန်တော်တခါမှမကြားဘူးပါလား။ခင်ဗျားဘယ်ကြားဘူးမလဲဝက်ဆန်။ဒီယောဂအကြောင်းနားအလေဆုံးလူဗျာအဲ့ဒီလူကဆရာဝန်တယောက်တော့မဟုတ်ဘူး။ချန်ပိုင်ရှင်တယောက်ဆိုတာခင်ဗျားသိရင်ပူရောင်အံ့ဩလိမ့်မယ်။အဲ့ဒီမစ္စတာစမစ်ဟာဆူမတရာကျွန်းမှာသွားပြီးချန်ဆိုင်နေတာ။ခုလန်ဒန်ကိုအလဲပြန်ရောက်နေတယ်။သူ့ထံအလုပ်သမားတွေဒီယောဂဖြစ်တော့အနီးနားတဝိုက်မှာဆေးရုံလို့ဆရာမုံတို့လည်းမရှိဘူးဒီတော့သူကိုယ်တိုင်ဒီယောဂအကြောင်းလေ့လာခဲ့တာပဲသူ့လေ့လာတွေ့ရှိချက်တွေကတော်တော်လေးကိုအကျိုးရှိတယ်မစ္စတာစမစ်ကတော်တော်တိကျတဲ့လူခင်ဗျားကို6နိုင်ထိုးပြီးမှသူ့စီသွားပါလို့ပြောတာတခြားကြောင့်မဟုတ်ဘူးသူကသူ့စာကြည့်ခန်းထဲကို6နိုင်ထိုးမှဆင်းလာတက်လို့သူ့ကိုပဲကျုပ်ကိုလာကြည့်အောင်ခေါ်နိုင်ကျုပ်ယောဂတက်တာသွားမှာပဲသူကလည်းဒီယောဂမျိုးဆိုရင်စူးစမ်းခြင်းနဲ့ဝါသနာရှိပါတယ်ကျွန်ုပ်အနေနဲ့စာဖတ်သူများရေးလည်အောင်လို့ရှာလော့ဟုံးစကားတွေကိုစက်တိုက်ဖော်ပြသွားခြင်းဖြစ်ပြီးတခါတည်းမှာရန်နာ၍အသက်ကိုအနိုင်နိုင်ရှူနေရပုံတွေဝေဒနာပြင်းထန်လွန်းလို့လက်နှစ်ဖက်ကိုဖြည့်နှင်ဆုပ်နယ်နေရပုံတွေကိုဖော်ပြခြင်းမပြုတော့ပေကျွန်ုပ်ရောက်ရှိပြီးနောက်မှာတော့ရှာလော့ဟုံးအခြေအနေဟာစိုးသည့်ထက်စိုးလာခဲ့ပါပြီမျက်နှာပြင်မှာအပိန်ကြီးတွေဟာထင်ရှားသည့်ထက်ထင်ရှားလာခဲ့ပါပြီနှက်မှောင်နဲ့မျက်တွင်းများတွေကမျက်လုံးတွေဟာတောက်ပြောင်သည့်ထက်တောက်ပြောင်လာပါပြီစေးထန်းနဲ့ချွေးသီးချွေးပေါက်ကြီးများကလည်းအဖူးပေါ်မှာတီးလျက်ရှိသည့်တိုင်ရှာလော့ဟုံးကကြိုးစားပြီးတော့စကားကိုအမြင်မပြတ်ပြောဆိုလျက်ရှိပါတယ်နောက်ဆုံးစကားလုံးအထိကိုလေသံတစ်ချက်မှမပြော့သေးပဲအာနာသင်ပြင်းလျက်ရှိစေဖြစ်ပါတယ်ဟိုရောက်လို့ရှိရင်ကျုပ်အခြေအနေကိုပြောပြဗျာခင်ဗျားမြင်တဲ့အတိုင်းတေကောင်ပေါင်းလေးဖြစ်နေတဲ့လူတယောက်တေကန်ကြီးငန်းဖမ်းနေတဲ့လူတယောက်ဆိုတာပြောပြပင်လယ်ကျမ်းမြင်ကြီးတစ်ခုလုံးကမာကောင်လေးနဲ့ပြည့်နေရင်ကောင်းပါပဲဗျာကမာကောင်လေးများတဲပြီးအပွားမြန်ဆိုသူကိုဗျာအော်စကားကလည်းဘယ်ရောက်သွားပြန်ပါလဲ။အုံနှောက်ကအုံနှောက်ကိုထိန်းချုပ်ပုံကတော်တော်ထူးဆန်းနေနော်။နေပါဦးမြာကျုပ်ဘာတွေပြောနေပါလဲ။အော်ခင်ဗျာမစ္စတာစမစ်ကိုဘလို့ပြောရမလဲဆိုပြီးမှားနေတာလေ။အော်ဟုတ်ပြီဟုတ်ပြီမှတ်မိပြီဝတ်ဆန်။ကျုပ်အသက်ဟာအဲ့ဒီလူပေါ်မှာမူတည်နေပြီ။သူ့ကိုမလိုက်လိုက်အောင်တောင်းပန်ပြီးခေါ်ခဲ့ပါ။ကျုပ်တို့နှစ်ယောက်ကြားမှာနည်းနည်းအဖူးထစ်ကလေးတွေရှိခဲ့မှုတယ်ဗျာ။သူ့တူတယောက်နဲ့ပတ်သက်လို့နည်းနည်းအဆင်မပြေတာလေးတွေရှိခဲ့တယ်။တူတူမတော်မတရားလှုပ်ထားတာလေးတွေကိုကျုပ်ကသူ့ကိုပြမိတယ်ဗျာတူတူကတော့တည်သွားချပါပြီအဲ့ဒီတည်းကကျုပ်ကိုအာဃာတရှိနေပုံပေါ်တယ်သူ့ကိုပြေးရပြေးချောင်းပြောဗျာကျုပ်ကိုလာကြည့်ဖို့တောင်းပန်တောင်းပန်လို့မရရှစ်ခိုးဆိုလဲရှစ်ခိုးခဲ့ကျုပ်ကိုကဲနိုင်တာသူတယောက်ပဲရှိတယ်သူတယောက်ပဲကျုပ်ကိုကဲနိုင်တယ်ဟုတ်ပါပြီသူလိုက်မယ်ဆိုရင်တော့ကျွန်တော်ယထာနဲ့ခေါ်ခဲ့မယ်လေမလုံနဲ့မလုံနဲ့ဒီလိုမခေါ်ခဲ့နဲ့ကျုပ်စီကသာလာအောင်ခင်ဗျားကပြောခဲ့ပြီးတော့အကြောင်းတစ်ခုခုပြပြီးခင်ဗျားအရင်ပြန်ခဲ့မမေ့နဲ့နော်အိုက်စီကျုပ်ပြောတာတည်တည်ချာချာမှတ်သွားလောကကြီးမှာတရားဝါတွေတိုးပွားလာတာကိုကန့်တတ်ပေးဖို့အတွက်
တဘာဝရန်သူတွေဟာရှိစမြဲပဲဗျ။အိုက်စီခင်ဗျားနဲ့ကျုပ်ကတော့ကျုပ်တို့လုံနိုင်တာတွေလုပ်ခဲ့ပြီးပြီမဟုတ်လား။ဒီတိုင်းဆိုရင်ကဘာကြီးကိုကမာကောင်တွေလွှမ်းမိုးတာဘာဖြစ်လို့ခံရမှာလဲ။မခံနိုင်ဘူးဗျာမခံနိုင်ဘူး။အေးဗျာကျုပ်အခြေအနေကတော့ခင်ဗျားမြင်တဲ့အတိုင်းပဲ။သူသဘောပေါက်အောင်သာပြောခဲ့ပြီတော့။ကျွန်တော်လည်းအလွန်ကိုပြဉ္ညာကောင်းသူတယောက်ဟာကလေးငယ်တယောက်ပမာပောက်ကရပြောဆိုလျက်ရှိခြင်းကိုစိတ်မကောင်းခြင်းကြီးစွာနဲ့ထားပစ်ခဲ့ပြီးနောက်ထွက်လာခဲ့ရပါတယ်။ရှာလော့ဟုန်းကကျွန်ုပ်ကိုတကားတော်လှန်ပေးပြီးသူတယောက်တည်းအခန်းတကားပိတ်လို့လုံလုံချင်းချင်းနေရတော့မေးဟုတဲ့အတွေးနဲ့စိတ်သက်သာရာရသွားဟန်ရှိပါတယ်။အပြင်ဘက်ခန်းကူးလမ်းကြားလေးထဲမှာတုံလှုပ်ငိုယိုလျက်ရှိနေတဲ့ Mrs. Hudson ကိုတွေ့ရပါတယ်။အောက်ထပ်ကိုအရောက်မှာတော့ခရောင်ကဒန်းနဲ့အော်ဟစ်နေတဲ့ရှာလော့ဟုန်းရဲ့အသံဆူးဆူးကိုကြားရပါတယ်။ကျွန်ုပ်ကပလက်ဖောင်းမှာရက်ပြီးမင်းရထားတစ်စီးကိုလေးချုံပြီးလှမ်းခေါ်လိုက်စင်မှာနှင်းထဲကနေလူတယောက်ဘွားကနေပေါ်လာပြီးမစ္စတာဟုံးဘဲနဲ့နေသေးလေကျွန်ုပ်ကိုဒီလိုမေးလာပါတယ်ထိုလူဟာကျွန်ုပ်တို့ရဲ့မိတ်ဆွေဟောင်းတူဖြစ်တဲ့စကော့တလန်ရက်ကအင်စပက်တာမော်တွန်ဖြစ်ပြီးအရက်ဝတ်အရက်စားတက်ကလက်ဝတ်စုံကိုဝတ်ထားပါတယ်အခြေအနေသိပ်မကောင်းဘူးဗျအင်စပက်တာမော်တွန်ကကျွန်ုပ်ကိုထူးထူးဆန်းဆန်းကြည့်လိုက်ပါတယ်သူကြည့်ပုံဟာထူးဆန်းလွန်းတော့ကြောက်เสียရမျက်နှာထားဟုတ်ရင်ဟုတ်မဟုတ်ရင်ဝမ်းသာအားရဖြစ်နေတယ်မျက်နှာထားဖြစ်လိမ့်မယ်လို့ကျွန်ုပ်ထင်မိပါတယ်ဟုတ်တယ်ဗျာနေမကောင်းမှုကြလို့ဒီအခိုက်မှာပဲမင်းရထားကရောက်လာတော့ကျွန်ုပ်လည်းမင်းရထားပေါ်ကိုတက်လိုက်လာခဲ့ပါတယ်အော့စ်ဘက်လန်မှာနော်တင်ဟေးရက်ကွက်နဲ့ကင်ဆန်တန်ရက်ကွက်ကြားမှာရှိပြီးအိမ်ကြီးအိမ်ကောင်းတွေပေါ်များတဲ့ရက်ကွက်တစ်ခုဖြစ်ပါတယ်ကျွန်ုပ်တို့ရထားဆိုင်လိုက်တဲ့အခါတော့မစ္စတာစမစ်ရဲ့အိမ်ဟာတန်ပန်းဝင်းထရန်ခောက်တကားထူထူကြီးနဲ့ပြောင်လက်တဲ့ကြီးလက်ကင်ဘူးတွေကြောင့်ပိုပြီးသက်ရက်သားနာလျက်ရှိပါတယ်အနီရောင်လှက်စိမီလုံးကလေးတစ်လုံးထွန်းထားတဲ့တကားဝါမှာပေါ်လာတဲ့ဘန္နာဆူရဲ့လေးနဲ့တင်းပါတဲ့မျက်နှာထားဟာထိုးအင်ကြီးရဲ့ခံညားထဲဝါခြင်းနဲ့လိုင်လျောညီထွေဖြစ်လျက်ရှိပါတယ်မစ္စတာကာဗာတန်စမစ်ရှိလားရှိပါတယ်ဒါနဲ့ခင်ဗျားကဒေါက်တာဝတ်ဆန်ပါအရေးကြီးကိစ္စလေးရှိလို့ကောင်းပါပြီဒေါက်တာရဲ့ကပ်ပြားကိုတွားပြပါမယ်ကြော်ကြားခြင်းမရှိသေးတဲ့ကျွန်ုပ်ရဲ့အမိနဲ့ကျွန်ုပ်ရဲ့ဘွဲဟာမစ္စတာစမစ်ကိုဆွဲဆောင်ခြင်းဟာတတ်နိုင်ဟန်တော့မတူပါဘူးဟာထားတဲ့တကားကြကအထက်စီးနဲ့ပြောလိုက်တဲ့ခက်ဆူးဆူးအတန်ကိုကျွန်ုပ်ကြားလိုက်ရပါတယ်။ဘဲကလူလေကွာဘာကိစ္စတွေလဲ။ငါစာကြည့်နေတော့မှဘသူ့ဟိုမှအတွေ့မခံနိုင်ဘူးလို့မင်းဟောငါပြောထားတာဘယ်နှခါရှိပြီလဲ။ဒီလိုဟိန်းဟောက်တဲ့အတန်နဲ့ဘန်နာဇူးကလေအေးကလေးနဲ့ပြန်ပြောနေတဲ့အံကိုကြားရပါတယ်။မသိဘူးကွာမတွေ့နိုင်ဘူးလို့ပြောလိုက်။အလုပ်ပြတ်မခံနိုင်ဘူး။လူလာတိုင်းဒီလိုလက်တင်ခံစကားပြောနေရရင်ဘယ်မှာအလုပ်လုပ်ချင်ရှိပါတော့မလဲ။အပြင်ထွက်သွားတယ်လို့ပြောလိုက်။မတွေ့မဖြစ်လို့တွေ့ကျင်နေဆိုရင်မနှက်ဖြန်မနှက်မှလာကြည့်လို့ဘန္နာဇူးရဲ့တွတ်တွတ်အတန်ကိုလည်းကြားရပြန်ပါတယ်ကဲကဲဒါဖြစ်လေမနှက်ဖြန်မှလာလို့မလာနိုင်ရင်လည်းနေတော့လို့အလုပ်များနေတယ်လို့ပြောလိုက်ကွာထိုးအချိန်လေးမှာကျွန်ုပ်လည်းအဲ့ရထက်မှဘယ်ညာလူးလိမ့်ပြီးကျွန်ုပ်အလာကိုစောင့်နေရှာမဲ့ရှာလော့ဟုံးရဲ့အဖြစ်ကိုမြင်ရောက်လာပါတယ်ဒီအချိန်မှာတော့ယင်ကြီးပွေရာထုံတန်းအစင်လာတို့ကိုလိုက်နာနေဖို့အချိန်ခါကောင်းတော့မဟုတ်ပါဘူးရှာလော့ဟုံးရဲ့အသက်ဟာကျွန်ုပ်ရဲ့မြန်ဆန်ခြင်းပေါ်မှာမူတည်နေတဲ့အတွက်အာတုံအာနာဖြစ်နေဟန်ရှိတဲ့ဘန္နာဇူးကဘာမှမပြောမိမှာပဲကျွန်ုပ်လည်းသူ့ကိုတိုးဝှေ့ပြီးအခန်းထဲကိုဝင်လာခဲ့ပါတယ်ကျွန်ုပ်ကိုမြင်တဲ့အခါတော့မိဖို့ပြီးပလက်ကလက်တိုင်းမှာထိုင်နေတဲ့လူတစ်ယောက်ကဒေါသနဲ့တစ်ချက်អော်လိုက်ပြီးထိုင်ရာကထလိုက်ပါတယ်အထွတ်ထွတ်ဖြစ်ကအစီတို့နဲ့ပြောင်းဝင်းနေတဲ့ဝါထိန်တဲ့မျက်နှာကြီးပေါ်မှာမင်းနှစ်ထပ်ကအစ်အစ်ကြီးပေါ်လျက်ရှိပြီးတော့ထူထဲတဲ့မျက်ခုံးမွေးများအောက်ကပြာလိုက်တဲ့မျက်လုံးတွေနဲ့ကျွန်ုပ်ကိုစိုက်ကြည့်နေတာတွေ့ရပါတယ်။ပြောင်တင်းနေတဲ့ဥကောင်းမြောင်ကြီးပေါ်မှာဆေးလေးတောက်ခန်းမှာစောင်းလေးရှိတဲ့ဂရီဘာအုတ်ထုပ်အနက်ကလေးတစ်လုံးကိုကလေးကလာတစ်စောင်းစောင်းထားတာတွေ့ရပါတယ်။ဥကောင်းကြီးဟာအတော်ကြီးတဲ့ဥကောင်းဖြစ်ပေမဲ့ငုံ၍ကြည့်လိုက်တဲ့အခါထိုလူရဲ့ခန္ဓာကိုယ်ဟာသေးကွေးကြုံလီလျက်ရှိတာကိုအံ့ဩစွာတွေ့ရပါတယ်။ပခုံးကလည်းငယ်ရွယ်စဉ်ကအကျောတိယောဂဖြစ်ဖူးသည့်နှင့်ကျင်းမြောင်တွန့်လင်လျက်ရှိပါတယ်။ထိုလူကစူးရှားတဲ့အတန်လေးနဲ့ဘာလဲ။ဘာကိစ္စနဲ့ခင်ဗျားဝင်လာတာလဲ။မနှက်ဖြန်မနှက်မှလာလို့ခင်ဗျားကိုပြောလိုက်ပြီမဟုတ်လား။ဝမ်းနေပါလေဗျာ။ကိစ္စကအရေးကြီးလို့ပါ။မစ္စတာရှာလော့ဟုန်းကရှာလော့ဟုန်းရဲ့နာမည်ကထိုသူကိုတစ်မျိုးတစ်ပုံဖြစ်သွားပါစေတယ်။ဒေါသထွက်နေတဲ့အရေးရောင်ဟာသူ့ရဲ့မျက်နှာပေါ်ကရုပ်ချီးပျောက်ွယ်သွားပြီးအမှုရာဟာတုံ့ငနေဖြစ်လို့သတိရှိနေတဲ့အမှုရာပေါ်လာပါတယ်။မစ္စတာဟုံးစီကလာတာလားဟုတ်တယ်ခုလေးတင်သူ့စီကလာခဲ့တာပါသူ့အခြေအနေဘယ်နဲ့နေသေးလဲ
တော့နေထိုင်မကောင်းဖြစ်နေတယ်ဗျာဒါကြောင့်ကျွန်တော်လာတာပဲထိုးလူဟာကလထိုင်တလုံးမှထိုင်ရင်ကျွန်တော်ကိုညှို့ပြပြီးတော့သူ့ကလထိုင်မှာပြန်ထိုင်ရင်တစ်ဖက်ကိုလှည့်လိုက်တော့နိုင်စင်မော်ရှိမှန်ထဲမှာပေါ်လာတဲ့သူ့ရဲ့မျက်နှာကိုကျွန်တော်မြင်လိုက်ရပါတယ်သူ့မျက်နှာမှာပေါ်လာတဲ့အပြုံးဟာဆက်စုပ်ဖွဲ့ကောင်းလာတဲ့မလူတမအပြုံးမျိုးဖြစ်တာကိုကျွန်တော်သတိပြုမိပါတယ်ဒါပေမဲ
လို့ကျွန်ုပ်ဘာသာကျွန်ုပ်တွေးကြည့်လိုက်မိပါတယ်။ကြားရတာတော့စိတ်မကောင်းဘူးဗျာ။ကျွန်တော်နဲ့မစ္စတာဟုံးကလှုပ်ရှားလေးတစ်ခုရှိတာနဲ့တယောက်နဲ့တယောက်တွဲမိသွားကြတာ။အရေးချင်းရလဲတော်စိတ်နေစိတ်ထားရလဲကောင်းဒီလိုပုံကူမျိုးရှားပါတယ်။ကျွန်တော်ကယောဂါရီနဲ့ပတ်သက်လို့အပျော်တမ်းလေးလာတယ်လို့သူကလည်းရာဇဝတ်မှုကင်းတွေကိုအပျော်တမ်းဝါသနာကြောင့်လေးလာနေတယ်လို့မဟုတ်လား။သူလူဆိုးလိုက်ရှာရတယ်လို့ကျွန်တော်ကလည်းယောဂဘိုးတွေကိုလိုက်ရှာရတာလေဟောဒီမှာကျွန်တော်ဘိုးတွေအတွက်အကျဉ်းထောင်ထိုလူကဇပွဲပေါ်မှာတင်ထားတဲ့ပလင်းတွေနဲ့အိုးများကိုကျွန်ုပ်ကိုပြပါတယ်ကဘာကြီးမှာအဆိုးဆုံးဆိုတဲ့ယောဂဘိုးတွေဟာအဲ့ဒီဓာတ်ဆေးရည်တွေမှာထောင်နှန်းဆန်နေကြရပြီလေဟုတ်ကဲ့မိတ်ဆွေကယောဂတွေနဲ့ပတ်သက်လို့ကျွမ်းကျင်တဲ့အတွက်မစ္စတာဟုံးကတိတ်တွေ့ကျင်နေတာပါသူကမိတ်ဆွေကိုတိတ်မျှော်လင့်ချက်ထားနေပါတယ်ဗျသူ့ကိုကယ်နိုင်မဲ့လူဆိုလို့တန်တန်တမျိုးလုံးမှာမိတ်ဆွေတယောက်ပဲရှိတယ်တဲ့ထိုလူကအနေငယ်လှုပ်ရှားသွားပြီးခေါင်းပေါ်မှာတစောင်းစောင်းထားတဲ့ကတိပါအုတ်ထုတ်ကလေးကကြမ်းမြင်ပေါ်ရှော့ကျသွားပါတယ်ဘာဖြစ်လို့လဲသူ့ကိုကယ်နိုင်မဲ့လူလို့သူကဘာကြောင့်ထင်နေရတာတော့အပူပိုင်းဆောင်ယောဂါရီနဲ့ပတ်သက်လို့ခင်ဗျားကတော်တော်ကြွန့်ကျင်လို့တဲ့နေစမ်းပါဦးဗျသူ့ယောဂါကအရှိတိုင်အပူပိုင်းဆောင်ကယောဂါမျိုးလို့သူကဘာကြောင့်ထင်ရတာလဲအမှုကိစ္စတစ်ခုနဲ့ပတ်သက်ပြီးတော့စုံစမ်းစရာရှိလို့တင်မောစိတ်ကတရုတ်တင်မောသားတွေကြားရဲသွားရင်ယောဂကူးလာတာပါမစ္စတာကာဗာတန်စမစ်ဟာချိုးသားစွာပြုံးလိုက်ပြီးတော့ကျမ်းမြင်မှာကြာနေတယ်အုတ်ထုတ်ကလေးကိုကောက်ယူလိုက်ပါတယ်ဩဟုတ်လားဖြစ်မှဖြစ်ရလိဗျာခင်ဗျားပြောသလောက်ဆိုးမယ်တော့မထင်ပါဘူးနေထိုင်မကောင်းဖြစ်နေတာဘယ်လောက်ကြာပြီလဲ3ရက်လောက်ရှိပါပြီငန်းလို့ဘာလို့ဖမ်းသေးလားတခါတည်းရန်ဖမ်းပါတယ်ဖြစ်မှဖြစ်ရလိဗျာဒီလိုဆိုရင်တော့တော်တော်လေးယောဂပြင်းဟန်တူတယ်သူကအာကိုတကြီးနဲ့ခေါ်လို့မှမလိုက်ရင်လူစိတ်မရှိရရောက်မှာပေါ့လေစောစောတုန်းကတော့ကျွန်တော်အလုပ်ကိုအနှောက်အယှက်ဖြစ်တဲ့အတွက်တော်တော်တော့စိတ်ဆိုးမိတယ်ဗျဒါပေမဲ့အခုကိစ္စကတော့ချွင်းချက်ပေါ့လေကျွန်တော်ခုပဲခင်ဗျားနဲ့တူလိုက်ခဲ့မယ်ဒီအခါမှာရှာလော့ခုံတဖွားဖွားမှားလိုက်တဲ့ဇကားတွေကိုကျွန်ုပ်ပြန်ပြီးသတိရလိုက်ပါတယ်ဒါနဲ့ပဲကျွန်ုပ်ကကျွန်တော်မှချိန်နာတာတခုရှိတယ်ဗျဩကောင်းပြီလေဒီလိုဆိုရင်လည်းကျွန်တော်တယောက်ပဲသွားရမှာပေါ့မစ္စတာဟုံးမြဲအိမ်လေးဆောင်ကိုကျွန်တော်မှတ်ထားပါတယ်စိတ်ချပါ나이ဝတ်အတွင်ကျွန်တော်အရောက်သွားလိုက်ပါမယ်ကျွန်ုပ်လည်းစိတ်လေးလေးနဲ့ပဲရှာလော့ဟုံးရဲ့တိုက်ခန်းကိုပြန်ရောက်လာခဲ့ပါတယ်ကျွန်ုပ်မရှိစဉ်အတွင်မှာတစုံတစ်ခုဖြစ်သွားပြီလားလို့စိတ်ထဲတထင်ထင်ဖြစ်ရပါတယ်ကျွန်ုပ်မရှိတဲ့အချိန်တွင်အခြေအနေအတော်တိုးတက်ကောင်းမွန်နေတာကိုမြင်လိုက်ရတော့မှပဲတက်ပြင်းချနိုင်ပါတော့တယ်ရှာလော့ဟုံးရဲ့ပုံပန်းဟာခက်ဆော့ဆော့ကကဲ့သို့ဖြူလျော်လျက်ရှိနေပေမဲ့ငန်းဝင်တဲ့လက္ခဏာချက်တွေဟာပျောက်ကွယ်သွားကြပြီဖြစ်ပါတယ်လေတံကခက်တဲ့တဲ့မျှတာရှိပေမဲ့လေခါတိုင်းထက်တည်ငြိမ်ဖြက်လက်နေတာကိုတွေ့ရပါတယ်ဘလို့လဲပြို့တွေ့ခဲ့ရလားတွေ့ခဲ့ပါတယ်လာပါလိမ့်မယ်ဟန်ကြလိုက်တာဗျာခင်ဗျားကတော့စီတမန်အဖြစ်လှုပ်ဖို့အကောင်းဆုံးလူတစ်ယောက်ပဲ तू ကကျွန်တော်နဲ့တပါးလေးလိုက်ချင်တာဗျာဒါတော့ဘယ်ဖြစ်မလဲဘယ်နည်းနဲ့မှလိုက်လာလို့မဖြစ်ဘူးကြုံနေမကောင်းတာဘာဖြစ်လို့လဲကော तू ကမေးသေးလားမေးတယ်ဗျအရှိန်ပြားရက်ကွက်ကတင်းမောစိတ်တွေကိုကိစ္စတစ်ခုနဲ့တွားရင်တင်မောသားတွေကူလီတွေစီကကူးလာခဲ့တာလို့ပြောခဲ့တယ်။ဟုတ်လိုက်လေဗျာဒေါက်တာဝက်ဆန်တော့ပါပြီတဲ့။မိတ်ဆွေကောင်တယောက်ရဲ့တာဝန်ကျေးပါပြီတဲ့။ကဲခင်ဗျားကိစ္စကတော့ပြီးပြီဗျ။ပြန်ကျင်နေဆိုရင်ပြန်နိုင်ပါပြီ။ကျွန်တော်သူ့ထင်မြင်ချက်ကိုသိကျင်သေးတယ်ဗျ။ခင်ဗျားအနေနဲ့သိကျင်နေဆိုရင်လဲသိကျင်မှာပေါ့လေ။ဒါပေမဲ့ကျုပ်တို့နှစ်ယောက်တည်းဆိုရင်သူ့အနေနဲ့ပူပြီးပွမွေလင်းလင်းအချမ်းညံကောင်းနေပြီးနိုင်မယ်လို့ထင်တယ်။ကျုပ်ကရင်ကောင်းရင်မှအခန်းတကားရှိတယ်လေ။ခင်ဗျားသိတာပဲ။အဲ့ဒီအခန်းထဲဝင်ပြီးပုံနေပေါ့ဟာမဟုတ်တာဗျာဘာပုံရမှာလဲဒီအပြင်နီးလမ်းမရှိဘူးအိုက်စီလုံချင်မှတော့လုံမယ်ဒါပေမဲ့လေတင်ငါမကင်းဖြစ်စရာတော့အကြောင်းမရှိပါဘူးဒါပေမဲ့မတက်နိုင်ဘူးဒီထဲမှာပဲနေပြီတော့ထိုးစင်မှာရှာလော့ဟုံးရဲ့ချုံးကြနေတဲ့မျက်နှာဟာတင်းမာသွားပြီးတော့အလိုဘီးကြီးတွေလိတ်လာပြီပြို့ဒေါက်တာဝက်ဆန်လုပ်ပါဦးဗျာကြုတ်ကိုချင်းကဲပါဦးမသွားပါနဲ့ဗျာနေပါဦးသူပြောတာကြားတယ်မဟုတ်လားဒီနောက်မှာရှာလော့ဟုံးကရုတ်တရက်အားကုန်သွားဟန်နဲ့ပ
Piao kui toa bi, amin bini dan sekadan hal itu pih bi piao toa bari. Nasun lo le li dan li ne ni dua dan mian lo ta, cian maro di. Cenau le mpi ame, puni ame kane gu yau toa bi. Cacian sudulu li gaga ni cida ni ga, ikan le gaga pun dan pik dan lugu, teka cani ya bari. Shalo ho ga, atap pinjau sudah mal le bi, tesis le si dia tu. Cenau le puni le kane gaga ni, an atin le si bari. Cenau se ite maro. Mr. Smith, ketim bima ya biro luma mau cishu nilai me lu temi bari. Di nama desa cingu piukai lai de atan atan trouble la bari. Hong, hello Mr. Hong. Ini dulu nure atan yugu caya bari. Cenok kora caya lah apa? Di atane itu lalu yaya atan yugu caya de itu. Shalom Hongu pakonga swelo ni de lu. Cenok temi mi bari. Mr. Smith, no. Cina ni ni kemian lama lama melalu. Shalom hujan atau tidak gule, cina ucaya bari. Mr. Smith garo ye bari. Melabu lu awam ini dah apa? Kuro yau ni bi mahulah pesahau. Ibya kemian si kau si babi de. Si tu botan mimya babi de. Kemian epi nyau, cina lisa bari. Mr. Smith garo cia ye lay bari. Kemian pi de suro todi labo. Lainan demi ulung mah pihde lu sulu, kemia tiaw mesi de, kemia bah pihde surau tiya lah. Oh, di time apa biya? Ekna aja dewo, mami ye lah, mami bahaya biya. Dulu suino le cunom an oro babu, di time apa yo main, thari dah tabi robiu, cawdu vita ha, kemia mienye time, tanah mama gengye yu yu mesi de. Liya le mian wo makan ayno bu, ti shara be. Lain demi ulung kau niwa ni biro. Asyibaga yoga muswe kate suragaro. Tapi an ozia bebia. Biro dupi de yoga le ceno tuli la thare yoga suro. Tapi betai senon lare. Di cakuk kemian tripiu milai daro toba bide. Tapi mele di yoga jauh dupi ya re lutenaro mahu debu bia. Mr. Smith esaga asuma shalom pioraga. Kemian lulai de sura cuti bare bia. Diro Mr. Smith ka. Oh kemian ti dia hula. Tapi mereka mesti tati atau tak mampir naik mabu biasa. Cukup lude suami dari ni ulai pihak. Biro kemian kurang itu khatui roma cukup kakak ayah ane lebih korar o. Macam mana biasa? Kemian kesaniya baru kesani le. Shalom honga cuek alia si do atas sudangu cenuga janiya bari. Jibi biasa, jibi ba. Kemian tadi caca makan obu mesui. Tapi mereka kemian mesti kemah biasa si dalih biolai cendiri. Tajam cuk kemiau jipi me, yo, oh, pegu me li. Keh, cuk biar aku nafau nai mau mula. Shalom hongar orang zon dia aku li dan li ne pihon biolai pare. Cuk ke babya, bibi dari biba ziro, bui me juane ro. Di sekarang itu cuk mita lai paro me, tengah biar apa, cuk gua ku biba. Dari itu cuk mita lai paro me. Bahu mima le, Mr. Homie. Kemian tu fitah tiri kisah pura ba, ku be kemian lalu deh lu wongkan bibi mahula, tapi macam jauh dah, mibi lagi ba me. Oh, daro kemian pada mibi je mibi je ni bo, kemian tu bo be, kemian uru juga tadi kan wacan ni deh mami yaro mama huda tiri jari, tadi kan wacan sa, mata kau ni matu yaro ma, jauh tu belu ti dua re sura, kemian titi mati ti, ye macam jero bau, ku kisah le tu jauh pioni ama huba uli, kemian jauh pioni apa? Hubari biar, hubari. Tanah jauh sini ada luna meurang meitu abi. Tu biar ada dia kau. Kemia si biar ya kau temozika temonari ziani gula ada. Hudeli di ni aga be guzi asiro aku biar. Oh, kemia aku kemia tele tenji aku Mr. Homie. Oh, nak kau lah bi boleh, toh lah bi boh, hausa. Dia kau di bini aja ada luo, masih nama rohula. Jenaroh senarai meyaroh bubiya, kau ni mah bahama gu senarai meyaroh bu. Sheji kuba ye, jenaroh keba. Kau milih, kemiah ojo keme. Kemiah beh cini yau ni dale, pelulu yoga ya lah dale surau, mah miao ojo bubiya me. Dalih uro mati ingin tiga si jene. Jenaroh wiranau tetau lubi ba. Oh, toro kani ya bibo. Temo dari tiga ni rawa, atukung obi tiga jara be bia. Kemiah le tidai pilih melu jodoh tene. Tapi macam cukup orang itu, nafas orang ini dia mahu lah. Nafas saya mah biasa.
ခင်ဗျားယောဂလက္ခဏာချက်ဒီပေါ်ကန်ဒီမှာထူးထူးခြားခြားဖြစ်တဲ့အဖြစ်ပြက်တွေကိုစဉ်းစားလို့ရသည်လားမရဘူးဗျစဉ်းစားကြည့်စမ်းပါဦးစဉ်းစားလို့မရတော့ဘူးနေလို့တော်တော်ဆိုးနေပြီမစ္စတာစမစ်ကြီးကဲဒီလိုဆိုလဲကျုပ်အဆဖော်ပြီးမယ်မစ္စတာဟုံးခင်ဗျားစီကိုစားလိုက်ကနေတစ်ဆင့်တစ်ခုခုရောက်မလာဘူးလားစားလိုက်ကနေဟုတ်လားဟုတ်တယ်ဥပမာတစ်တာတို့ဘာလို့ပေါ့ဗျာကျွန်တော်သွေးဆုပ်နေပြီဗျာကျွန်တော်တည်တော့မယ်ထင်တယ်ဟေ့လူနားထောင်စမ်းတေကန်ဒီလူမမာကိုကြញ្ញန်တန်တန်ကင်လှုပ်နေတဲ့အတံပလန်များကိုလေအခန်းထဲကနေကျွန်ုပ်ကြားနေရပါတယ်ကျွန်ုပ်ကပုံအောင်နေတဲ့ချောင်းကလေးထဲမှာကုတ်နေရမှလွယ်ပြီးလောလောဆယ်ဘာမှမတတ်နိုင်ဟေ့လူကြုတ်ပြောတာကိုနားထောင်စမ်းတစ်တာတလုံးရောက်လာတာကိုမစင်းစားမိဘူးလားစင်စွဲတစ်တာကလေးဗုဒ္ဓဟူးနေ့ရောက်တယ်ခင်ဗျားဖွင့်ကြည့်တယ်မှတ်မိပြီလားဟုတ်ပါတယ်မစ္စတာစမစ်ဟုတ်ပါတယ်ကျွန်တော်ဖွင့်ကြည့်မိပါတယ်အထဲမှာတော်တော်တန်တဲ့စပရင်တစ်ခုပါတယ်ဘယ်သူကများနောက်ပြောင်ပြီးဟေးဟေးဒါနောက်တာမဟုတ်ဘူးဘာအောင်မိနေလဲခင်ဗျားတကယ်အလကားလူပဲကျုပ်သွားမယ်လမ်းကိုဘာဖြစ်လို့ရှောက်ချင်ရတာလဲခင်ဗျားကဘယ်သူကရှောက်ခိုင်းလဲကျုပ်ကိုမနှောက်ရှက်ရင်ခင်ဗျားကိုကျုပ်ဘာမှဒုက္ခပေးစရာအကြောင်းမရှိဘူးရှာလို့ဟုံကအသက်ကိုအနိုင်နိုင်ရှူလျက်ရှိရာကနေကျွန်တော်မှတ်မိပါပြီဗျာမှတ်မိပါပြီစပရင်လေးအဲ့ဒီစပရင်ဆူပြီးသွေးတွေထွက်လာတယ်အဲ့ဒီတစ်တာတော့စပွဲပေါ်မှာရှိတယ်ဗျာအလိုလက်ဆက်သက်တော့ဒီတစ်တာလေးကဒီစပွဲပေါ်ရောက်နေတာ ਉਹ ဟုတ်ပြီကျုပ်ပို့လိုက်တာလဲဒီတစ်တာပဲကဲဒါတော့ကျုပ်ခုတော့ပြန်ယူသွားရမယ်ခင်ဗျားဘာတတ်နိုင်သေးလဲကိုလူခင်ဗျားအာကူအာထာပြရမယ်တက်တီကံပစ္စည်းဆိုလို့ဘာမှမရှိတော့ဘူးမဟုတ်လားဒါကနောက်ဆုံးတက်တီကံပစ္စည်းပဲဒါပေမဲ့ကျုပ်ကိုဒီလောက်ဒုက္ခပေးခဲ့တဲ့လူဒီပစ္စည်းလေးပြန်ရရုံနဲ့ပြီးရောလားဗျာကျုပ်အကြောင်းသိအောင်တော့ပြရအောင်ပါဗောခုခင်ဗျာကျုပ်လက်ချက်နဲ့တေးရတယ်ဆိုတာကိုသိပြီးမှတေးရတော့မယ်ကျုပ်တူဗီတာတေးခဲ့ရတဲ့အကြောင်းကိုခင်ဗျားကကောင်းကောင်းသိတယ်မဟုတ်လားခုလေခင်ဗျားကိုသူ့နောက်လိုက်ဖို့ပို့လိုက်ရတော့မှာပဲခင်ဗျားတေးတော့မယ်ဗျာသိရလားမစ္စတာဟုံးကျုပ်ကတော့ဟောဒီမှာထိုင်ပြီးတော့တေးသေးချာချာကိုကြည့်သွားအောင်မှာရှာလော့ဟုံးရဲ့အတန်ကတော့ခက်တက်တဲ့ကလေးများတော့ပေါ်ထွက်လာပါတယ်ဒါကိုမစ္စတာစမစ်ကတေးချာနားထောင်ပြီးဘာပြောတယ်မီးထုံးမေးပါဟုတ်လားအော်လက်ဆက်သက်တော့ခင်ဗျားရှင်ထဲမှာအမောင်ကြီးကြလာပြီဗောရပါတယ်ဗျာထွန်းပေးရတာဗောမီးထွန်းရင်ခင်ဗျားအသက်ထွက်တာကိုကြုတ်ကောင်းကောင်းကြီးကြည့်လို့ရတာဗောပူတော်ကောင်းသေးတယ်စမစ်ကအခန်းတောင်ကိုသွားပြီးတော့တန်းခွေမီးအိမ်ကိုထွန်းလိုက်တဲ့အတွက်အခန်းဟာပူပြီးလင်းသွားပါတယ်ကဲဘယ်လိုလဲမိတ်ဆွေကြီးရှာလို့ဟုံးနောက်ထပ်ဘာလုပ်ပေးစီခြင်းသေးလဲဘာလုပ်ခြင်းသေးလဲ secret နဲ့မီးကြီးလေးလှမ်းလိုက်စမ်းပါဗျာယုတ်တရရှာလော့ဟုံးရဲ့အတန်ကိုကြားလိုက်ရတော့ကျွန်ုပ်လည်းအံ့ဩခြင်းဝန်တာခြင်းတို့ကြောင့်ထပြီးခုံပြီးတော့မတက်ဖြစ်ရပါတယ်။သူပြောလိုက်တဲ့ secret နဲ့ magic ကိုလှမ်းလိုက်စမ်းပါဆိုတဲ့အတန်ဟာအနှဲငယ်နွမ်းနယ်နေတဲ့ဟန်ရှိသည့်တိုင်အောင်ကျွန်ုပ်သိနေကြကြားနေကြဖြစ်တဲ့ပင်ကိုတက်ကြွပြီးတော့ယုံကြည်ချက်အပြည့်ရှိနေတဲ့အတန်ဖြစ်ပါတယ်။အတန်ကြားများတိတ်ဆိတ်လျက်ရှိပြီးတော့ Carverton Smith ကကရင်ဘေးတွင်ရက်ပြီးရှာလော့ဟုံးကိုတအံ့တောနဲ့ဆိုင်ကြည့်နေလိမ့်မယ်လို့ကျွန်ုပ်စိတ်ကထင်မိပါ रे တော်တော်ကြားတဲ့အခါမှာအကွဲ6ကတည်းအတန်နဲ့ဒါဘာသဘောလဲစမစ်ကမေးလိုက်ပါ रे ရှာလော့ဟုံးကဩတရံလုတ်တယ်ဆိုတာတရုတ်နဲ့တူရမှာလေဗျာအခန်းတစ်ခန်းကိုအကောင်းဆုံးတရုတ်ဆောင်ပြခြင်းရင်ကိုကို၌ကတကယ်ဖြစ်ပြရမှာဗောတောက်ကျိုးနေဗျာလှုပ်လိုက်ရတာ3ရက်လုံးလုံးအရေးလည်းမတော့ရအဖက်လည်းမစားရခုခင်ဗျားရေလေးတစ်ဖန်ကတိုက်တော့မှပဲနေသာထိုင်သာရှိသွားတော့တယ်အဆိုးဆုံးကတော့စီးလေးငတ်တာပဲဗျဟောဒီမှာ secret နည်းနည်းရှိသေးတယ်လောလောဆယ် secret တောက်ရတာပိုကောင်းတယ်ရှာလော့ဟုံးဒီလိုပြောပြီးစကားအဆုံးမှာမီးကြီးချစ်တန်ကိုကြားလိုက်ရပါတယ်အလိုဧည့်သည်များလားမသိဘူးခြေတန်ကြားလိုက်တယ်ထင်တယ်နော်ရှာလော့ဟုံးပြောတဲ့အတိုင်းပဲအပြင်ဘက်ကခြေတန်ကြီးကြားရပြီးတော့တကားပွင့်လာပြီးတဲ့နောက်မှာအင်စပက်တာမော်တန်ဝင်လာပါတယ်။ကဲအင်စပက်တာကြီးရေကိစ္စကတော့အားလုံးပြီးပါပြီဗျာ။ဟောဒီမှာခင်ဗျားတို့လူကာဗာတန်စမစ်အင်စပက်တာမော်ဂန်ကထုံးစံအတိုင်းလိုအပ်တဲ့သတိကိုစောင့်ပြီးတော့ခင်ဗျားရဲ့တူဗီတာဆဲဗေးဆိုတဲ့သူကိုတတ်မှုနဲ့ခင်ဗျားကိုဖမ်းတယ်ကာဗာတန်စမစ်ရှာလော့ဟုံးကတော့ခစ်ခနဲ့တစ်ချက်မျှရေပြီးရှာလော့ဟုံးဆိုတဲ့သူတိုက်ရန်ကြံစီမှုလည်းပါသေးတယ်ဗျာအင်စပက်တာကြီးရေလူမမာကြီးကိုကူညီရင်ရှာလို့ထင်ပါရဲ့ဗျာဟောဒီကမစ္စတာစမစ်ကမီးအိမ်ထုံးပြီးအချက်ပြပေးတယ်
Oh, dah ne tu kau ini nyapa itu mah? Senjoi ti tagli si dia pia. Eri ti tagli ule, tapi kan biasa ipi yutah lagi sama o. Hobi Jesu be. Atalo no, toro jati tali cupe dua ba o me. Di ti taha, amu mah toro ye ji de no inspektori. Lalu sesa atani gu cahai biar no, cuchun cuchun biar lete khatan. Najin pia pia zwa odan lugu satai cahai ya bari. Hello, bapa ni lek, kemian na dua je lah. Nenek ni zah? Eri lo inspektor motor ni atane, lati khatan ni gu jalan ya bari. Dah cok gu tetap thompan na boli. Ho lah, shalo ho. Thom ni yau makan cok mahu bu, kemian be. Tu yoga aku bebu cok gu diu kholu jau lara inspektor ji. Cok tu dua si makan pilu lara. Diau tu dua handsau ni. Biro cok mah biore sekali lu jamie jau nama dua thasu nama. Lupa biar, kemana cai terlalu lima. Tapi jangan cuci cang kemana tiba mo. Kawat dan semeka di lupa orang ekama, shalom hongale. Alu, cuci ni deh biar. I say what say ye, sorry biar tau memane. Kemana sih ni dahau cuci lama dari miau. Keke, Mr. Kawat dan semek. Hari kita tau tau what say ni, masa busy alu merau macam mana. Yang ni doa kemana tu ke bibi be. Inspektor mi. Kemian mah ya tak apa yang mau lah, cewek leh tanah orang like kami, atau untuk elu tanya apa? Shalom honga, abu salai ni ye ne, besko munggu sabi do. Baiklah leh terus salai dah ya, di laut kah mah masabu. Tapi me kemian tiri dah cewek aeh mah sah mah pihat lu ni dah do. Tercalu di laut masalah bu boleh. Cewek mah pagi Mrs Hudson yau miro kemian tu tua cang cabi ang. Kemia galai jomiro hulu gu tua cang cabi ang lulai ya rabia. I say Watson, say dom si ne bia. Kemia mah ye chini mia ji si bime. Di lu tayu sama mewjaro pi mama hubuli. Kemia tayu sama kau ing hulu di lay la ang pionai mama hubu. Tanjau kemia ule lengai ya rabo. Di lu malai la ing le jodu si mangaya teri ye dom pi doma. Di ngenya le sachi dade lu suro tu lay agli u cije mabe. Di lo di lu lay la me sura jodu bida ba. Tiap hari itu tabar atau biar, tapi memang yang naa piuba piuane mesti tahu. Muiari uci ya raga, tegego wira nak kanzani ada time. Oh, tegar awat saya. Tung ya lalu bah mama sama tau do, pelah lapa masih mele. Lu mama yuk pau ni obo biar. Jangan agar nanti macam babu. Jemu ne tak cahaya, biar keisari ba. Napu o vaselin tau de, ya lalu ne upaya si te. Meiuri gu se ni cede. Nakam mama piap heau ni kat halai. Lojine yau mewah bibo, macam aja yang saunye atap penjana pada biro, cewa lila thara cabi biya. Eri jauh saaran tazanam jim lu segune dire. Di tega ma masaine groundwa dengan jauh ni, kama kau ni jauh shopio ni do. Cewa nganwe ni bi lu kemia tenduare mula. Tane nizama oh Mr. Homie, yoga kusa siya jauh mesi bene, tapi lu cewa kemia ana agak makanale. Oh, mima mia beli. Kemia ya pinjah ye cini u, kaya kami awmi ye lu kemia teni dala. Kemia lu sisi sese senza sompiat ada tu dia awni ne. Cukup senda lu sih, tuh kau nawa le pungman. Apu sih ya le pungman pini de lu dia ku. Kemia ni ne tiga ni lu dia lu bela kemam le. Lihai lo kau ni no kemia cukup lenglu ya rabo. Anak lain cukup bene lu lenglu ya bam le. Alim podo ayen de lo ye ciri hamil ne semiku butuh tua kopi ram le. Tapi me Tetapi matine suwi cuchlan orang orang kebia. Tetapi upun lain, mui bau terlalu bersepringa thongtha lali me. Fita sura tenggelia le tiara dini ne tiga rabia. Kemia tiga time le, cuci gu lu miu miu. Tida tidiya sa setui di lali siro. Cuci jauh lari atau baru suri, mien teri thabi pauli siri. Tapi me le tu jansi angdoare sura hamiu lu pialai do. Kemia lu le an ateng kongja rabo. Tegero le tim lu labu biu. Tegero zat malu toro tayu bau menelu juare. Keh, Jesus be IC Watson. Cukup kau ini lihat bilai babya. Tanah ma cukup kisali pido alusiye. Simpson pio wezayu ma harag li balik tua biro. Mi weja onzu. Tini tensa pikere. Sherlock Holmes ye sondau nyan lu miyare. Pada biang sondau zalan sa songaro. Di ma be piso ngabi pia balik mia. Api nasih mu tuh. Alungu Jesus juga tinggi barek mia.